တန်တိုင်းမိုးမှာတော့အလုံးသိတဲ့အတိုင်းပဲကျွန်တော် character စာရေးဆရာဆိုတော့နည်းနည်းလေးဟိုငိမ့်ငိမ့်လေးတော့ဖြစ်မယ်ပေါ့နော်ဟိုဟိုဆိုတော့ကျွန်တော်အနေနဲ့တော့အတတ်နိုင်ဆုံးကျွန်တော်ကိုပေးရလာတဲ့တာဝန်ပေါ်မှာကျွန်တော်အကောင်းဆုံးကျွန်တော်ရဲ့ character ကိုကျွန်တော်ကြိုးစားတယ်ပေါ့အဲ့ဒါဟုတ်ကျွန်တော်အမှန်တမ်းပြောရင်ကိုရဲတိုင်းနဲ့အဲ့ဒီကားမှာကျွန်တော်စဆုံမှုတာပေါ့နော်စဆုံမှုတော့ကိုလည်းဆဆပိုင်းကတော့တိတ်တော့တတိမထားဒါပေမဲ့ကိုရဲတိုင်းကကြတော့ဒီရုပ်ရှင်ကားထဲမှာကိုစိတ်တော်တော်နှစ်ထားတဲ့ပုံပဲ तू ကဒီဇက်ကားရဲ့ character အတိုင်းကိုသွားဖြစ်တယ်ဆိုတော့တော်တော်လေးပညာရသလိုဟိုသူ့မျက်လုံးကိုကြည့်ပြီးတော့လည်းအဲ့လိုပြောရမယ့်စကားလုံးနေမိပြီးကြောက်တဲ့အထိဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီဒန်နိုင်မူးထဲမှာကကျွန်တော်ကဟိုကိုရဲတိုင်းနဲ့အနီးဆက်ဆုံးဖြစ်နေတာကိုညီကိုနေရနေတရုပ်ဆောင်ရတာဆိုတော့သူနဲ့ကျွန်တော်နဲ့အခန်းနေရအရင်များတယ်။များတဲ့အခါကျတော့ကျွန်တော်တို့တောင်းဝန်တရားလည်းကြီးတယ်။ဆိုတော့ဟိုအကုန်လုံးကလည်းပြောကြပါရဲ့တရုပ်ဆောင်တာကောင်းပါတယ်ဆိုတော့ပြောတော့မနေ့ပြန်ကြမှာပဲရင်ခုန်သွားနေကြည့်ရမို့ဟုတ်အဲဇက်ဝင်ကအမှတ်တရလေးတွေကတော့အဲ့လိုရှိပါတယ်အဲဇက်ဝင်အဲဇက်ကားရိုက်နေနေပဲသူကလည်းကျွန်တော်လိုအပ်တာလေးညီလေးဒီနေရာမှာဒီလိုလဲအကောတော့ဒီလိုလေးလုပ်လိုက်မယ်ဒါမျိုးလေးတော့ညီပြီးတင်မိတာလေးရှိပါရဲ့ဗျဟိုဇက်ကားပြောတာလည်းညီကိုလိုပါပဲပြောလို့ကောင်းပါရဲ့ဗျဟုတ်ဒီ character ပေါ်စိတ်လှုပ်ရှားမှုကဘယ်လိုမျိုးဖြစ်နေမလဲဆိုတော့ဒန်နိုင်မိုးပေါ့အဲစိတ်လှုပ်ရှားမှုအဲပရိသတ်အပေးမှုကတော့ဟိုပေါ့ကျွန်တော်ကဟိုရှေ့ကားရမှာလည်းအများကြီးတော့မမျောလင်တာပါဘူးပေါ့နော်ဒါပေမဲ့ဟိုတရုတ်ဆောင်တာနဲ့ပတ်သက်ပြီးဝေဖန်စေချင်တယ်ဝေဖန်မှယူတူမင်းဘာလို့လဲဘာလို့လဲဘယ်လိုပဲဖြစ် negative comment ပဲဖြစ်ဖြစ်ဟို positive comment ပဲဖြစ်ဖြစ်ဘယ်လို comment မျိုးဆိုကျွန်တော်တကယ် live ဖတ်ပါတယ်တကယ် seriously ကျွန်တော်ဖတ်ပါတယ်ဒါပေမဲ့ဟိုပေါ့နော်ဟိုအပြည့်ကြီးတက်တက်ပြောတဲ့ဟာမျိုးတော့ကျွန်တော်ဟို neglect လုပ်လိုက်တယ်ကျွန်တော်တိတ်ပြီးမကြည့်ဘူးဒါပေမဲ့ကိုယ့်ကိုကောင်းစေချင်လို့ဟိုတချို့ရှိရဗျာကျွန်တော်ဒီပတ်ဝန်းကျင်မိသားစုမှာတော့ကောင်းကောင်းပြောတဲ့လူနဲ့ဆိုးဆိုးပြောတဲ့လူရှိရဒါမဲ့တချို့တွေကဆိုးဆိုးပြောလဲစေတနာပါတယ်အဲအဲ့လိုဟာမျိုးတွေကိုအကုန်လုံးကျွန်တော်လိုက်ပြီးဖတ်ပါရတယ်ဟုတ်ဦးတီကပြားလေးကိုဟုတ်လားလုံရဲဆယ်နှစ်ပဲကိုချဘူးပဲဒါမဲ့အဲ့ဒါစိတ်ကောင်းရဲ့ဇလန်ပတ်သက်ပြန်နေငါဘယ်သူမှမယုံဘူးလူဒါမဲ့ငါမင်းကိုယုံဘူးတိုက်ဆိုင်တဲ့ခါတည်းရမယ်ပြန်ပြောပြရင်လွမ်းနေတဏှာကြီးဆိုတာသစ္စာတဏှာကြီးဆိုတာတသက်စားရလားပုံမြင်လေးလို့ပြောလိုက်ပါတဏှာကြီးဆိုသစ္စာအန်ဒီယောဘောကာကပ်နေအလိုရလို့တော့မဟုတ်သေးပါဘူးဒါပေမဲ့ဟိုပေါ့ပျော်ပျော်ဖို့ကောင်းတယ်ဗျရွှေရှင်ရလေအဲကျွန်တော်ကိုယ်တိုင်လည်းအဲဝါသနာပါရလို့ခံစားလာတယ်ဗျဟုတ်ဟုတ်အញ្ញောင်းကွိုင်းရှာကန်နေအောင်အဲ့အရာမျိုးကြတော့ကျွန်တော်လည်းမပြောတတ်ဘူးလေဒီလေဘာဖြစ်လို့လဲဆိုတော့ကျွန်တော်ရွှေရှင်ကားကအခုမှထွက်တာမှ3ကားပဲရှိဦးမှာဆိုတော့ဒါမျိုးတွေကျွန်တော်လည်းသိချာတော့မသိဘူးဟုတ်အဲ7 sense နဲ့ကလောလောဆယ်အဲကျွန်တော်ရှစ်လပိုင်းမှာစက်ကားဆိုရဲရွှေရှင်ကားရိုက်ဖို့ရှိတယ်ကျွန်တော်ရဲ့ကိုနေတိုးရဲ့အဲကိုကြော်ကြော်ဘူကိုကြံ့ရင်ပြီးတော့ထူအောင်ရင်၄ယောက်ရိုက်ဖို့ရှိတယ်အဲဒါရိုက်တာတော့ကိုပေါ့ဗျဇလန်ကတော့ကျွန်တော်စီမရောက်သေးဘူးရှစ်လပိုင်းမှာတော့စပြီးရိုက်ကူးတော့မှာဟုတ်ဟုတ်ပြင်ဆင်မှုကတော့ဒါအားလုံးသိတဲ့အတိုင်းပဲအကုန်လုံး၄ယောက်လုံးကဒီဂျင်မှာစုပြီးတော့ဂျင်ဆော့ပြကြရပေါ့စုံပြီးတော့မနဲ့ဆိုရင်အဓိကတော့ထူအောင်ကတော့သွားတော့ဟိုဗလာအတောင်ကြီးဆိုတော့သူကပဲပြရတယ်ပေါ့အကုန်လုံးဟုတ်သူကကျတော့ထူအောင်တို့ဆော့တာကျတော့သူတို့ကကျတော့ဟို seriously တကယ်ဆော့ကြတယ်ကျွန်တော်ကအခုမှ၄ဂျင်ကန်ကိုပြန်ပြီးလုတ်တဲ့အချိန်ဖြစ်နေတော့ဟိုတော်တော်လိုက်ရတယ်ဗျတော်တော်လိုက်ရတယ်အဲ့ဂျင်က trainer ကြီးလည်းကောင်းပါတယ်ဗျ star fitness ကဂျင် trainer ကြီးအကုန်လုံးလည်းကောင်းကြပါတယ်အကုန်လုံးလိလဟိုတင်ပြပေးတယ်ပေါ့အဲ့တော့ကျွန်တော်တို့တော်တော်အဆင်ပြေပါတယ်အခုတော့စစ်ဘက်ကတော့လောလောဆယ်တော့မထွက်သေးဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအစားမလျှော့နိုင်တဲ့အတွက်ကျွန်တော်ထမင်းရတော့စားနေတော့မလို့စစ်ဘက်တော့မထွက်သေးဘူးအဲ့လိုလည်းတော့မဟုတ်ပြန်ဘူးပေါ့နော်စစ်ဘက်မရလည်းနေပါစေဟိုစားကြင်တာစားဖို့တော့ပိုရေးကြည့်ပါဟုတ်ပါဘူးဘက်တော့ထွက်နေပြီသေဆော့ရတာလေဆိုတော့ဟုတ်ဟုတ်အဲကျွန်တော်ကတော့ဘယ်လိုပြောရမလဲ adventure လဲဆံမယ်အဲ့လိုဟာတာလေးလဲပါမယ်ထင်တယ်ဗျဟုတ်ဟိုအကုန်လုံးပေါ့ပျော်ပျော်ပပပေါ့ဟုတ်ကဲ့ဒါမဲ့လောလောဆယ်တော့ဂျင်မှာတွေ့တိုင်းကိုကြံ့တို့ကိုနေတိုးတို့နဲ့အကုန်လုံးနဲ့ပျော်ပျော်ရွှင်မယ်အဲ့လိုမျိုးစရရင်နောက်ရင်နဲ့တကယ်ရိုက်လို့ရှိရင်ကျွန်တော်ထိုင်ရင်နေမိမလားတော့မသိပါဘူးပြောဖို့ကောင်းဟုတ်အဲဒဏ္ဍာရီမိုးနဲ့ပတ်သက်ပြီးတော့အဲကျွန်တော်အကောင်းဆုံးသတိဆောင်ထားပါတယ်ကျွန်တော်မှမဟုတ်ဒဏ္ဍာရီမိုးအဖွဲ့ဝင်တွေအဖွဲ့သားတွေအကုန်လုံးအကောင်းဆုံးစူးစမ်းထားပါတယ်အဲ့တော့အားပေးကြပါအဲဝေဖန်ပေးကြပါလို့ပြောချင်ပါတယ်ဗျဟုတ်